အားလုံးမိကလာပါသားတော့ဒီနေ့ဒီမှာသာအခန်း29မိမိတိုင်းနေတဲ့တော့စားတာလို့လုပ်ကြမှာရှိပါတယ်တာတူဒီလုပ်ရမယ့်စားစာတော့ချက်တာလုံးကြော်ပဲရှိပါတယ်အရင်ဦးဆုံးချက်တာတောက်လေးကိုပကံလုံးနဲ့ခွဲထည့်ပေးထားပါပြီးလို့ရှိရင်စားချက်တာမုတ်ကြောင်းကော်မုတ်အကျော်မုတ်ခယူစီရုပ်ကောင်းမှုတို့ထည့်ထားပါဒါတော့မာလာအမုတ်ကိုကြိုက်တဲ့အတွက်မာလာအမုတ်ကိုထည့်ပါပဲအဲ့ဒါလေးထည့်ပြီးဆိုတော့ငွေပါမယ်ငွေထားတဲ့ဟာကို9မိနစ်လောက်နှက်ပါမယ်ချက်တာလုံးများကို9မိနစ်နှက်ထားပြီးဆိုတော့ဒဲဦးလေးစီထည့်ပြီးအပူတင်ထားပါစီလေးပုတ်ပါလားပေါ်လိုက်ခမချက်တာလုံးပြီးဒီချက်တာတလုံးများထည့်ရပါမှာစီလေးပေါ်လာရေးဆိုရင်တော့အပူချိန်လေးကိုလျှော့ပြီးဒီချက်တာတောက်လေးဇိုးလေးလည်းလော်ပြီးစီပူလေးထည့်လိုက်ပါချက်တာလုံးလေးရေးလာပြီဆိုရင်တော့တစ်ခါလေးနှံလိုက်ပါအဲ့ဒါဒီမာလာရတာလေးလည်းအရင်ရတာရှိတဲ့ချက်တာလုံးကျော်လေးရပါပြီအဲ့ဒါဆိုရင်တော့မာရာအလက်လေးနဲ့စားကောင်းတဲ့ချက်တာလုံးကျော်လေးရပါပြီအားလုံးပဲကျေးဇူးတင်တဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်အဲ့ဒီမဲ့တတာ